ဒီနေ့ပွဲမှာဆိုလို့ရှိရင်လူငယ်အများကြီးတွေ့ရတယ်ပေါ့နော်အဲတွေ့ရတဲ့အခါမှာအရန်အားရစရာကောင်းတယ်တပတ်လောက်ကြိုပြီးရတဲ့အခါကျတော့ position တွေဖွင့်ထားဖြစ်တဲ့အတွက်ကြောင့်မို့လဲအားလုံးကစိတ်ဝင်စားတယ်ကြိုကြည့်လာပြီးလာတဲ့အခါမှာဘာလို့ရမှာလဲဆိုတော့ကြိုပြီးတော့လာပြောပြတွေ့ရတဲ့အတွက်ကြောင့်မို့အရန် ကံပေးပါဦးပတ်နာပေါင်းများစွာရှိတဲ့အခါဆိုတော့လေအခွင့်အရေးနဲ့ပေးနိုင်တဲ့ပေါ့နေရာတစ်ခုကို We're super excited to be here seeing all those job seekers. Manulife is here to help people to reach their dreams and aspirations. This is our second year in a row. Last year, I think we collected 2,000 interested candidates. And this year, I'm seeing the number keep going up. And so we're very privileged here. And we are a proud sponsor of JobNATION. And we believe that we are now striking a very good relationship. And we will continue to do so. Thank you so much. JobNet မှာဒီဒုတိယကြိမ်ပြန်လဲပါဝင်ခွင့်ရတာအရန်ကိုဝန်တာပါရယ် potential candidates တွေလည်းတွေ့ရတယ်ဒီမှာတခါတဲ့ candidates တွေနဲ့ face to face မြင်ရတဲ့အခွင့်အရေးကိုလည်းရတဲ့ကြောင့် JobNet ကိုရင်ကျေးဇူးတင်ပါတယ်